မင်္ဂလာပါရှင်မြန်မာပြည်ပေါင်းရဲ့တနေ့တာသတင်းများစုစည်းမှုအစီအစဉ်ကိုတင်ဆက်ပေးပါရောင်းမယ်ဒီနေ့အတွက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့အတိုင်းပြည်ကတော့စစ်စစ်တီနယ်တို့မှုတွဲပြီးဖမ်းဆီးခံခဲ့ရတဲ့ဦးစက်အောင်ယနေ့မှပြန်လည်လွတ်မြောက်လာဆိုတဲ့သတင်းအေးအေးပါတဲ့မြောက်ပိုင်းမဟာမိတ်သုံးဘွဲ့နဲ့စစ်ကောင်စီရဲ့ NSBN စီတို့တွဲဆုံမှုဖမ်းဆီးထားသူများပြန်လွှတ်ရေးမတရားသိမ်းမှာပဲဖြစ်ရေးကိစ္စများဆွေးနွေးယနေ့ထပ်ဆွေးနွေးအောင်မယ်ဆိုတဲ့သတင်း ရှမ်ပီနယ်ဟဲဟိုမှာလေပြင်းတိုက်လို့နေအလုံး20ကျော်ပျက်စီးပြီးပြည်သူ80ကျော်လေပြင်းတင်ဆိုတဲ့သတင်းမြောက်ကိုရီးယားထောက်လှမ်ရေးကြိုတူးလွှတ်တင်ဖို့ဂျိုးဘတ်မှုအပေါ်ယူအန်လုံခြုံရေးကောင်စီအစည်းအဝေးခေါ်ဖို့အမေရိကန်တောင်းဆိုဆိုတဲ့သတင်းကျွေးမိကိစ္စဖြစ်ရှင်ရေးအထက်လွှတ်တော်သဘောတူညီနောက်ဘိုင်ဒန်လက်မှတ်ထိုးဖို့ပဲကြံရှိဆိုတဲ့သတင်းအဆရှိတဲ့သတင်းအကြောင်းအရာတွေကိုတ
dua bi pansi kangayar e usa aw. Yeni ma pian le lom nyaw la so re tin yan chaw ya go tin set pi daw ma phit par de. NLD soya latthak ka siman ban na tu win ji phit taw win than saung ga de usa aw ga yeni ma pian le lom nyaw la bi phit de lo lakaw ne ni set de tai win ga ti ya par de. Siman ban na tu win ji usa aw ga 2021 khu ne February la tayak ka sa bi pansi kangayar ga yeni zon la 2 yan ni nanat pai ma yame tin chin naw ga ni pian le lom nyaw la ra phit par de. Di manat yame tin chin naw ga ni lo yet sei lo pian lo la ba bi lo lakaw ne ni set tu tu ga so tha par de. Usa aw ha tai mingan dwang san su ji apa win Mr. Shawta ne siman ban na win ji mya phit de u chaw win ဆိုဝင်းလို့နဲ့အတူနိုင်ငံတော်လူဝဲအုပ်ပြေပုံမှာ3တက်ကငယ်ဖြစ်ဖန်စီခံခဲ့ရတာပါထို့သောဖန်စီခံခဲ့ရပြီးနောက်2022ခုနှစ်စက်တင်ဘာလအတွင်းမှာထောင်ဒဏ်3နှစ်ချမှတ်ခံရပြီးချုပ်ရက်တွေကိုထုံနှုတ်ခန်းစားခွင့်ပြုခဲ့တာကြောင့်ယနေ့မှာလွတ်ရက်စစ်ပြန်လည်လွတ်မြောက်လာတာဖြစ်ပါတယ်ဆက်လက်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ AA ပါဝင်တဲ့မြောက်ပိုင်းမဟာမိတ်သုံးဘက်နဲ့စစ်ကောင်စီရဲ့ NSPNC လို့တွေ့ဆုံဆွေးနွေးမှုဖန်စီထားသူများပြန်လွှတ်ရေးမတရားသိမ်းမှာပယ်ဖျက်ရေးကိစ္စများဆွေးနွေးယနေ့ထပ်ဆွေးနွေးဦးမယ်ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်AA ပါဝင်တဲ့မြောက်ပိုင်းမဟာမိတ်သုံးဘက်နဲ့စစ်ကောင်စီ NSPNC တို့ပထမနေ့တွေ့ဆုံမှုဖန်ဆီးထားသူများပြန်လွှတ်ရေးမတရားသိမ်းမှာပယ်ဖျက်ရေးကိစ္စများအပါအဝင်အခြားကိစ္စရများဆွေးနွေးခဲ့ပြီးယနေ့ဇွန်လ2ရက်နေ့မှာဆက်လက်ဆွေးနွေးသွားအောင်မယ်လို့သတင်းထုတ်ပြန်ကြေညာသိရပါဗျ။ဇွန်လ1ရက်နေ့ကရှမ်းပြည်နယ်အရှိပိုင်းအထူးဒေသလေးမိုင်းလာအရှိတိုင်းအေးမွန်ဟိုတယ်မှာစစ်ကောင်စီရဲ့အမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးပေါ်ဆောင်မှုညီနိုင်ရေးကော်မတီ NSPNC တို့ရခိုင်တပ်မတော် AA ကိုကန့်တပ်မတော်တအောင်းတပ်တို့တွေ့ဆုံခဲ့ကြတာပါဆွေးနွေးပွဲမှာပါတီစုံဒီမိုကရေစီစနစ်နဲ့ခိုင်မာရေးကိစ္စဒီမိုကရေစီနဲ့ဖက်ဒရယ်စနစ်တို့ကိုအခြေခံသောပြည်ထောင်စုတည်ဆောက်ရေးကိစ္စပြည်ထောင်စုငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်လက်တဲပူးပေါင်းကောင်ထယ်ဖို့နိုင်ရေးကိစ္စတိုင်းဒေသလက်နက်ကိုင်ဖွဲ့များနဲ့ယုံကြည်မှုတည်ဆောက်ရေးကိစ္စရများဆွေးနွေးခဲ့ပြီးဖန်ဆီးထားသူများပြန်လည်လွတ်မြောက်ရေးကိစ္စမတရားသိမ်းမှာပယ်ဖျက်ရေးကိစ္စနဲ့မောခမုံတိုင်းနဲ့တင်ပီသူများထံသို့လူသားချင်းစာနာမှုထောက်ထားအကူအညီများအငြင်းဆုံးအဆင်ပြေချောမွေ့စာရောက်ရှိနိုင်ရေးကိစ္စများကိုအပြန်အလှန်ဆွေးနွေးညှိနှိုင်းခဲ့ကြပြီးဆွေးနွေးပွဲပထမနေ့ကိုရန်နာခဲ့ကြရလို့ဆိုပါတယ်တွေ့ဆုံဆွေးနွေးပွဲကိုအမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးရာပြည့်ညှိနှိုင်းရေးကော်မတီတွင်ရမှုဒုတိယဗိုလ်ချုပ်ကြီးဝင်းဘိုရှိန်လုပ်ငန်းကော်မတီအဖွဲ့ဝင်ဒုတိယဗိုလ်ချုပ်ကြီးခင်စောဦးအငိမ့်စာထရီဂန်ဒေတာအတိုင်းစစ်ဌာနချုပ်မှဒုတိယတိုင်းမူဗိုလ်ချုပ်ထွန်းမြတ်ရွှေနဲ့ဌာနဆိုင်ရာတာဝန်ရှိသူများမြန်မာနိုင်ငံအမှန်တရားနဲ့တရားမျှတသောအမျိုးသားပါတီပလောင်ပီနယ်လွတ်မြောက်ရေးတပ်ဦးနှင့်ရခိုင်အမျိုးသားတပ်တို့မှကိုယ်စားလှယ်များတက်ရောက်ခဲ့ကြပြီးဇွန်လ2ရက်နေ့တွင်ဆက်လက်ဆွေးနွေးရလို့ဆိုထားပါဗျာထမံတိဆက်ပေးသွားမဲ့တရင်ကြောင်ရကတော့ရှမ်းပြည်နယ်ဟဲအိုးမှာလေပြင်းတိုက်လို့နေအလုံး20ကျော်ပျက်စီးပြီးပြည်သူ80ကျော်လေပေးတင့်ဆိုတဲ့တရင်ကြောင်ရကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှမ်းပြည်နယ်ဟဲအိုးမှာလေပြင်းတိုက်လို့နေအလုံး20ကျော်ပျက်စီးပြီးလေပေးတင့်ပြည်သူ80ကျော်နေရာပြောင်းရွှေ့ခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်ရှမ်းပြည်နယ်ကလောမြို့နယ်ဟဲအိုးမြို့ကြောက်ထက်ကျေးရွာအုပ်စုတင့်ရပင်ကျေးရွာမှာဇွန်လ1ရက်နေ့ညနေပိုင်းကလေပြင်းတိုက်ခတ်မှုဖြစ်ပွားခဲ့တာပါအဆိုပါလေပြင်းတိုက်ခတ်မှုကြောင့်လူနေအိမ်23လုံးနဲ့စာတင်ကျောင်းတစ်ကျောင်းအမိုးလံပျက်စီးခဲ့ပြီးလေပေးသင့်ပြည်သူ83ဦးအားနီးစရာဆွေမျိုးအိမ်တို့ရွှေ့ပြောင်းပေးခြင်းများကူညီဆောင်ရွက်ပေးခဲ့ရတယ်လို့ဟဲဟိုးမျိုးနယ်မိသက်ကပြောကြားထားပါတယ်နောက်ထပ်ဆက်လက်တင်ဆက်ပေးသွားမယ့်သတင်းကြောင်းအရကတော့မြောက်ကိုရီးယားထောင်လန်းရေးဂျိုတူလွတ်တင်ဖို့ကြိုးပမ်းမှုအပေါ် UN လုံခြုံရေးကောင်စီအစည်းအဝေးခေါ်ဖို့အမေရိကန်တောင်းဆိုဆိုတဲ့သတင်းကြောင်းအရကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြောက်ကိုရီးယားရဲ့ဂျိုတူလွတ်တင်နိုင်ရန်ကြိုးပမ်းမှုနဲ့ပတ်သက်လို့ကုလသမဂ္ဂလုံခြုံရေးကောင်စီ UNSC အစည်းအဝေးခေါ်ယူဖို့အမေရိကန်ကတောင်းဆိုခဲ့ကြောင်းကုလသမဂ္ဂဆိုင်ရာအမေရိကန်မစ်ရှင်ပြောဆိုခွင့်ရှိသူကဇွန်လ2ရက်နေ့ဒီကနေ့မှာပြောကြားခဲ့ပါတယ်။မေလ31ရက်ကမြောက်ကိုရီးယားရဲ့ပထမဆုံးသောထောက်လှမ်းရေးဂျိုတူကိုအကာအသတ်လွတ်တင်ဖို့ကြိုးပမ်းခဲ့ကြပေမဲ့မအောင်မြင်ခဲ့လို့ဘူစတာပလေးလုပ်တို့ပင်လယ်ထဲပြုတ်ကျသွားခဲ့ပါတယ်။ကုလသမဂ္ဂအပိုင်းဝန်ထဲမှာအယ်ဘေးနီးယား၊အီကွေဒေါ၊ပြင်သစ်၊ဂျပန်
Moderna ne bi dein lo le aku American taw so chan ne du yat ti chang ti ya ba de thong lai chu du lu de ma aw myin khe bi na khaw song kin chung an ye nyama kin yo chang ga mimi nai gan ha ma cha mi sit phat thong thong lai chu du ko palan atwin lut de mu naw the chu ban daw ma phit chaung pyon yan ha sit phat san ya saung ji swan yi de ko to myin daw mu yue tha chaung ati pyu pyo cha khe ba de zon la tyak ka japan nai gan tokyo myo ko yauk shi khe de American ka kwe yi win ji lwin s austin ga myaw korea ye annual shi ye nuclear ne dong ji a season rei ha data rei nyin nyin ne ti nyin yi ko chain chaung ni ye lo tabor tha ma chat pe khe ba de ခုနောက်ဆုံးတင်ဆက်ပေးသွားမယ့်သတင်းကြောင်းရာကတော့ကျွေးမီကိစ္စဖြေရှင်ရေးအထက်လွှတ်တော်သဘောတူပြီးနောက်ဘိုင်ဒန်လက်မှတ်ရေးထိုးဖို့ကြံရှိဆိုတဲ့သတင်းကြောင်းရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အမေရိကန်ရဲ့ကျွေးမီကိစ္စလက်ခဲတည်းလဲဖြစ်နေတဲ့ပေါ်ဇက်ရှင်တက်စီမဲ့သဘောတူညီချက်ကိုအတည်ပြုဖို့အထက်လွှတ်တော်စီနိတ်မှာမဲခွဲဆုံးဖြတ်ခဲ့ကြပါတယ်။အဲ့ဒီသဘောတူညီချက်မူကြမ်းအတွက်တမရဂျိုးဝိုင်တန်လက်မှတ်မရေးမထိုးခင်အဓိကအတားဆီးရီကိုလည်းရှင်းလင်းပြီးဖြစ်တယ်လို့သိရပါတယ်။ဇွန်လတရက်မှာချမှတ်ခဲ့တဲ့ဒီသဘောတူညီချက်ကိုဘိုင်ဒန်ကလက်မှတ်ရေးထိုးဖို့မျှော်လင့်ထားပြီးစီးပွားရေးခြေနေဆိုးရွားသွားခြင်းမှာရှောင်ရှားဖို့ပြင်ဆင်ထားတာဖြစ်ပါတယ်။အဲ့ဒီကျွေးမီကိစ္စဟာဇွန်လ5ရက်မတိုင်မီကင်တွယ်ဖြစ်ရှင်းရမှာဖြစ်လို့အချိန်ကတော့ရက်ပိုင်းနာကြာမှာတော့တယ်။အဲ့ဒီအတွက်အထက်လွှတ်တော်အမတ်ကမဲပေးခဲ့ကြတာဖြစ်ပါတယ်။ Democratic Party မှတမရဘိုင်ဒန်နဲ့ Republican Party မှအောက်လွှတ်တော်ဥက္ကဋ္ဌကဲဗင်မကာတီတို့ဟာအရင်သတင်းပတ်အတွင်တွေးဆောင်ကြပြီးကျွေးမီကိစ္စအတွက်အကြိမ်ကြိမ်ညှိနှိုင်းခဲ့ကြပါတယ်။မေလ31ရက်မှာတော့ကျွေးမီကိစ္စအတွက်အောက်လွှတ်တော်ရဲ့အတည်ပြုချက်ထွက်ပေါ်လာခဲ့ပါတယ်။အဆိုပါအတည်ပြုချက်ဟာနိုင်ငံနဲ့စီးပွားရေးအတွက်ကြီးကြီးမားမားအောင်ပွဲခံလိုက်လို့ပဲဘိုင်ဒန်ကပြောဆိုပြီးအတည်ပြုချက်ကိုလှိုက်လိုက်လဲလဲကြိုးဆိုခဲ့ကြပါတယ်။တက်နိုင်သမျှအမြန်ဆုံးလက်မှတ်ရေးထိုးပြီးရင်ဇွန်လ2ရက်နေ့ဒီကနေ့နောက်ပိုင်းမှာအမေရိကန်ပြည်သူတွေကိုတမရတိုက်ရိုက်မေးခွန်းပြောမယ်လို့မျှော်လင့်ရပါတယ်။ဇွန်လ1ရက်အထက်လွှတ်တော်မဲခွဲဆုံးဖြတ်မှုမှာတော့အထက်လွှတ်တော်လူများစုကောင်းဆောင်ချက်စကဲမာနဲ့လူနည်းစုကောင်းဆောင်မတ်မကော်နယ်တို့ကဖက်ဒရယ်ချင်းငွေကန့်သတ်ချက်ကို2025ခုနှစ်ဇန်နဝါရီလအထိစိုင်းငံ့ထားဖို့သဘောတူညီချက်ကိုထောက်ခံကြဖို့အဆိုပြုခဲ့ကြပါတယ်။အဲ့နောက်သက်ဆိုင်ရာအစိပ်ပိုင်းတွေကတခဲနဲ့ထောက်ခံအားပေးခဲ့ကြတယ်လို့ AP သတင်းအရသိရပါတယ်။ဟုတ်ကဲ့ပါရှင်မြမပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းမှုအစီအစဉ်ကိုတနင်္လာနေ့ကနေတောက်ကြနေ့အထိတင်ဆက်ပေးနေတာပဲဖြစ်ပါတယ်ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်